Hello. Mình là sao? Mình là bà đẹp. Ok, hello. Mình là đẹp. Anh em mình đó. Ok. Và wow. Cái nào đủ xong rồi đó. Đủ cái nào xong mấy. Ngắm Ok, sao lại ạ?
Alo. Dạ nhìn đó. Alo. Alo dạ nhìn đi đó. Chị chả đó. Ngay mà. Ngay mà. Cái này đâu sao tình hà đó. Cho nó dạ ý là. Ồ dạ ý thầy. Ok. Ok, ạ. Rồi chẳng nói đi nè. Hòa đi sát tòa chả mê. Nhưng xa chị ạ đi sát tòa chả mê bộ nó. Mình đi gà. Chúng nó mà bị quá đấy. Motivation theory, which is the methods of payment, fresh benefit bị quá, no? Job rotation, job enrichment bị quá, no? Còn là cái gì bị quá đó? Là hòa no financial, non financial method theory. Non financial. Ờ, hôm nay là chúng nó tới ưu tiên rồi đấy. Job rotation ấy. Job enrichment, job enlargement, tôi muốn điện thoại đấy. Yeah, wow, ấy là ấy đúng à, chị mới hiểu chứ, ấy là ấp chưa là người biểu à. Oh, ai được? Okay, okay. Biểu đi. Okay, okay. Ấy là rồi chân đầu lúc đó, okay, ấy là rồi chân đầu hóa xong rồi. Nên financial matters bị đoạt đi, phải không? Ấy là rồi chân đầu lúc đó, job satisfaction, sang bên là, phải không? ครับเซตเนี่ยโอเคครับมีเชียร์ได้นะครับเอ๊ะครับมีเชียร์ได้โอเคครับเซตนี่ก็สามารถนะเมียสามารถนะเดียสามารถนะโอเอซ่าผมก็ยาหัวก็เจอว่าจอบรูทีชั่นอาจารย์เจอว่าซ่าเนี่ยไม่เชียร์โอเคโอเคเอซ่าเชียร์จะเดียสามารถนะเออ จะน้องกูวิวดีดีพอดีป่ะเพียงไหนโอเคจะน้องได้พอดีน้องเมียต้องมีเรื่องชีวิตได้ป่ะโอเคเด็กน้องโอเคขนาดนี้ว่าเดี๋ยวเราขนาดจะไปไหม Cái miền nó có chi mà có chi. Đúng không? Quan. Sẽ ý biết được. Cho ý mà biết được cái gì đâu làm nhà được cho nó nên nó hồi thu thành phải. Novo cái khu thành phải này à. À, nó đi một cái nó sẽ về vào đó. Cái nào mình mà.
Okay, yeah, baby. Sorry, ba. Okay, our job rotation in general to me. Workers on a productive line may carry out simple but different tasks. Jobs rotation involves the workers swapping around and doing each specific task for only a limited time, for example, for 1 hour, and then changing around again. And our job rotation is about as well. General electrical production line model with solution in it, not a little bit of production line model. Yeah, she got it. General rotation is This increases the variety in the work itself and also make it easier for the manager to move workers around the factory if people are ill and their job need covering. And a solution to I don't know touching at it. He went any the production process machine in it, don't be a gono, not different text in gono, no nine gome, the alcado she genet we are, to the amacons, I will be all, we don't want to yare. Come not, go to take you, don't want to yare, I don't let, do you know the aloa when any aloe that you need that, she do not. However, it does not make the text themselves more interesting. I mean, they, I don't know, like she actually not, yeah, I will be saying with Zara at all, machine bound. Come not. Through a loma. ဟာဘာလို့ပို့ပြီးတော့လောက်ရတယ်အလုပ်ကိုဟိုပို့ပြီးတော့ကြိုးစားမယ်ဆိုတဲ့ဟာမျိုးတော့အရင်တော့မဖြစ်ပေါ်တာပါဘူးတဲ့ဒါပေမဲ့လေအာကုမ္ပဏီအတွက်ဆိုလို့ရှိရင်တော့အရင်အစီအစဉ်တွေတယ်ဒါပေမဲ့ဒါဘေးစစ်လေဗယ်ကိုပြောတာဘေးစစ်လေဗယ်မှာတော့ဒီလိုပဲတွေ့တယ်ဒါပေမဲ့တကယ်တမ်းအဒဗန့်လေဗယ်ဒီဘက်ဒီထက်မြင့်တဲ့တော့အလုပ်ခွင့်နဲ့တကယ်ရီယယ်ဒီရောက်သွားမယ်ဆို
Okay. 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 Cross training as well. Cross training method. Cross training method. Cross training. Jaro. To ga Canada we training bida. Cross training means Canada we general or Dali Laya, Banking Department Kunet Ku, exchange of your Dali Laya, Suram Yuve Shida, that cross training method Suram Yushide, Dami Mele, job rotation Jaro, two tests are she, Pubido, development training madoma, training mamadon, training madone, and may Pubido, this is a lower level channel to which are your money. No, I am the Giro, a yay, don't need a Muro, Meshiva. Yamina, Uma General Account Department, Yoshi are. Seeing the same mono, Department Mazu in General Loyare, Dawin, Yashi, seeing Israeli Hashi, seeing Israeli Israeli, my statement in Israeli, and a General Tower, the Nickel, yet the Badawi are the lay, Gomia, Badaw Union and Tara lay, Gomia Chini, Badu Shia lay, and I'm really drunk statement in Israel, she the low. I statement in my party, not my Jewish Isaru, not Jubia Maru, Jew down Yaru, and I knew Kaina by Patashi, eh? Being Gomia, which in the Bamu Kaina by Patashi, eh? Pidolushin, Gomia, internal reporting token, internal reporting token, you see the Kuma production token, you see the queer cost for Lamjara, Padusia purchasing women, supply of Padusia women, Pegasama Yama, Sadak in Tanuri and San Doyan and Nai, Nyaji. Doyan and Nai, Nyaji is a role, General Rua. The account department manager of the kitchen is we, the account department and machine need defection Kono Tima, Yalime. I don't know that, but you're the Niagania, Uma Tabazi, Amotalazi, Amotola, Lazio, Dwabi, Pepper, you know, kind of resolution, and I will be all, and our general nation will be your mabo. Uma General Sayo knew Dodgila. Sayo, Nisa so not, Janari, Nisa so to Yapi. Sayo Sigan knew Dodgi. Sayo Siganima. General Yurema, no, General, do every part of the engine. That you are Midazu to be same that I knew. John Mumabo. No, same that air solution, same my building in Yashi, level 1, 2, 3, 4, 5, Southern shipment. Uma levee, I'm a levee, I'm a Siam within Shiba. In charge Siam within Shiba through MOE, no call it. Medical officer, no call it. I am Uriya, D. Loazi, D. Lomare, Nilomiana Hope. Sorry, the Lalon, the Balomiana Hope. D. Loma, Napani. Now Loma. Suddenly, three, Haria, Yen Yami, Idolushi, D. M. O. D.
ဒီလောမှာပဲ stock မဖြစ်ဘူးဒီတစ်ပတ်မှမှာပဲ stock ဖြစ်နေလို့မရဘူးသူက emergency မှာသွားထိုင်ကြည့်ထိုင်ရတယ်သူတို့ကိုလှည့်ပတ်ပြီးတော့ဒီလိုမျိုးရွှေ့ပြီးတော့ job rotation သုံးနေရဖြစ်တယ်သူတို့ရဲ့စေပညာကတနည်းအားဖြင့်ပြောရမယ်ဆိုရင်ပို့ပြီးတော့ချင်းချင်းပြန်ပြန်သိတာပဲပို့ပြီးတော့ knowledge တွေရတာစီမယ်ကျွန်တော်ပြောရမယ်နော်အဲ့တော့စေယုံနေမှာသွားကြည့်ရင်လည်း job rotation ကိုသုံးပါမယ်ရမလား okay အဲ့ဆိုရင် job rotation ဆိုတာတည်သွားပြီဆိုရင် job enrichment ကိုဆက်သွားမယ် job enrichment ကဘာလဲဆိုတော့involves looking at jobs and intakes that require more skills and or responsibility. The additional training may be necessary to enable the employee to take an extra on extra tasks. For example, employees may be given responsibility for a whole area of the work. If managers can design jobs so that they provide scope for fulfilling higher human needs, workers will often become more committed because they get more satisfaction from their jobs again raising productivity okay အဲ့တော့ပို့ပြီးတော့အကျွန်တော်ဒီအရနားနေလို့ရအောင်ဟိုနေရာလို့ပြောမယ်ဆိုလို့ရှိရင် job enrichment ဆိုတာဒီအလုပ်ကိုခိုင်းတာဒါပေမဲ့အလုပ်ကိုခိုင်းတာဒီသူ့ရဲ့ apple level ကအလုပ်ကိုဥမာဒီလူတယောက်ဒီဝန်ထမ်းတယောက်ရဲ့ apple level ဟုတ်ပြီနော်ဒီလူတယောက်က junior ဆိုရင်senior တွေရဲ့အလုပ်ကိုတွဲခိုင်းတယ်ဒီလူတွေက senior ဆိုရင် assistant manager ရဲ့အလုပ်ကိုတွဲခိုင်းတယ် assistant manager ဆိုရင် manager ရဲ့အလုပ်ကိုတွဲခိုင်းတယ်စသဖြင့်အဲ့လိုမျိုးသူ့ရဲ့ apple level အလုပ်ကိုတွဲတွဲပြီးတော့ခေါ်သွားတာဟုတ်ပြီနော်အဲ့တော့သူ့ကိုပို့ပြီးတော့ GPA တာဝန်ကြီးပေးလိုက်စီတယ်ပို့ပြီးတော့လေးလက်တဲ့အလုပ်ကြီးလုပ်ခိုင်းစီတယ်ဒီနည်းလမ်းအဖြစ်သူတို့ဒီအလုပ်ခွင့်မှာသူတို့ကိုသူတို့ပို့ပြီးတော့ယုံကြည်မှုရလာတယ်ပို့ပြီးတော့ငါ့ကို company ကယုံကြည်ပါလားနော်ငါပို့ပြီးတော့ responsibility ယူလာရတယ်ငါတန်ခေါက်လေးထားလာတာလို့ယူဆပြီးတော့ပို့ပြီးတော့လေးနက်လာတယ်ပို့ပြီးတော့လက်တက်ကြွကြနဲ့အလုပ်ကိုလုပ်ခိုင်းလာစေဟုတ်ပြီနော်ကျွန်တော်တို့ចောင်းသားတွေမှာတော့မတူပါဘူးဘာလို့ចောင်းသားတွေမှာမတူဘူးလဲဆိုတော့ဥပမာဗျာဟိုအတွေ့အကြုံတွေပေါ့ဘာလဲဆိုတော့ကျွန်တော်အလုပ်ဆောင်ဝင်တဲ့အချိန်ပေါ့နော်ကျွန်တော်အစင်းစစ်ကျွန်တော်စုပ်ဖူးတယ်ကျွန်တော်အလုပ်ဆောင်ဝင်တဲ့အချိန်မှာကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော်အလုပ်ဆတင်ရတယ်နော် internship စောင့်ဝင်ရတယ်ကျွန်တော်အဲ့တုန်းကလစာဘယ်လောက်ရလဲဆိုတော့6000မေးရတယ်ဟုတ်နော်လွန်ခဲ့တဲ့10နှစ်လောက်တော့နော်ကျွန်တော်လစာ6000မေးရတယ်တလကို6000မေးရတယ် okay အဲ့တော့အဲ့ကနေပြီးကျွန်တော်စလုပ်တယ်လုပ်တယ်လုပ်ရင်းနဲ့ပါတည်လာတယ်ဆိုတော့ senior ကျွန်တော်ရဲ့ senior တွေရှိတာပေါ့လေ auditor senior တွေ senior တွေနဲ့ကျွန်တော်နဲ့ like ကျွန်တော်တို့က like ကို like ပေးရတာပေါ့သူတို့ခိုင်းတာ like လုပ်ပေးရတာပေါ့ကျွန်တော်ရင်းလုပ်ရင်းလုပ်ရင်း senior တွေကကျွန်တော်သူတို့ဘာခိုင်းခိုင်းမညွန်ညင်းကျွန်တော်အကုန်လုပ်ပေးတယ်အာကျွန်တော်တို့မိသားစုအနေနဲ့ပြောရမယ်ဆိုလို့ရှိရင်အာဒီနေ့အဖြစ်ကိုယ့်အသက်ကိုရက်တည်နိုင်တယ်အာကျွန်တော်အလုပ်လုပ်စရာမလိုဘူးဒါပေမဲ့ဟိုကျွန်တော်ဒီအဲ့လိုအလုပ်မလုပ်ပဲနေရမှာပြင်းတယ်အဲ့ကျွန်တော်အလုပ်သွားလုပ်တယ်6000မရတယ်ကျွန်တော်လုပ်တယ်6000ဆိုတာဟိုတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်မတ်လောက်ဆရာတော့မရှိဘူးပေါ့နီးကျွန်တော်တို့ကမတ်လောက်ဆရာမရှိဘူးအဲ့တော့ကျွန်တော်ဒါပေမဲ့သွားလုပ်တယ်ဟိုမှာခိုင်းတာမတည်းကျွန်တော်အကုန်လုပ်တယ်အာတနည်းအားဖြင့်ဟိုဒါကြီးကငါ့ရဲ့ JD ထဲမှာပါတယ်မပါဘူးငါလုပ်ရမယ်လို့ထင်မှာပါတယ်မပါဘူးဆိုတဲ့ဟာမျိုးကျွန်တော်စဉ်းစားပဲနဲ့ကျွန်တော်တို့ခိုင်းတာဒီရောကျွန်တော်လုံလုံတဲ့နေချင်တာတွေကိုကျွန်တော်ပုံဝိုင်းလုပ်တယ်။လုံရင်းလုံရင်းလုံနေသူတို့ကဘာဖြစ်လာလဲဆိုတော့သူတို့လုံနေကြအလုပ်တွေကိုကျွန်တော်တွဲခိုင်းလာတယ်။တွဲခိုင်းတာတော့ကိုက knowledge ရတယ်လေ။ကို knowledge ရတော့သူတို့ဘာတွေလုံနေရလဲဆိုတာကိုသိလာတယ်။သူကတွဲတင်ပြီးတယ်။တင်ပြီးတယ်ကျွန်တော်တို့သူတို့ရဲ့လုံစရာရှိတဲ့ခြေတွေကဖြည်းဖြည်းချင်းတွဲလာပြီးတယ်။အလွှဲလာပြီးတဲ့အချိန်မှာနောက်ဆုံးဟိုကျွန်တော်ဝင်လာအလုပ်ဝင်လာပေါ့နော်ဟို6လလောက်ကြာသွားတဲ့အခါမျိုးတွေမှာကျွန်တော်ဒုနဲ့တွားညိနေဆိုတော့အကျွန်တော်တို့ကုမ္ပဏီမှာအမြင့်ဆုံးရာယူထားတဲ့ပါတနာနဲ့တွားညိတယ်ကျွန်တော်အဟုတ်အောင်ဆုံးပါနော်အင်တန်အမြင့်ဆုံးနဲ့တွားညိဘာညိလဲဆိုတော့ကျွန်တော်တို့စခန့်တော့ကတတိယပါပြောထားလေဆိုတော့ကျွန်တော်အင်တန်လုပ်ရတယ်6လကြာလို့ရှိရင်ရလစာတုပ်ပြီးပြောထားတယ်အဲ့တော့6လပြည့်တဲ့နေ့တတိယကျွန်တော်တို့ခေါ်တွေ့ကျွန်တော်လည်းသွားတွေ့တတိယလည်းရာလူဟို sorry ရာလူတော့ဖြစ်တယ်ဟိုအစတော့ intern ကနေကျွန်တော် junior ဖြစ်သွားတယ်ပေါ့เนาะ official permanent ဖြစ်သွားပြီလာစားလည်းတူပြီးတယ်တသိန်းကြီးပြီ
အဲ့တော့လာစားနဲ့တိတ်ကြီးတူပေးတယ်ဆိုတော့ဟုတ်ကဲ့ပေါ့ကျွန်တော်ကတတိယခေါ်ပြောတာလည်းဟုတ်ကဲ့ပေါ့ပြောတာပေါ့အဲ့တော့ပြန်လေးထွက်လာရောပတ်နာကျွန်တော်ပြီးတတိယမှာပြောလေအဲ့လိုအဲ့လိုပဲကျွန်တော်6လပြည့်ကျွန်တော်ဒါဂျူနီယာလည်းကျွန်တော်ဖြစ်သွားပြီပါမက်နဲ့လည်းဖြစ်သွားပြီလာစားလည်းတိတ်တူပေးတယ်လို့ပြောတယ်ဆိုတော့တော်မဟုတ်ဘူးတဲ့မတူပေးဘူးတဲ့စနေရတဲ့တတိယတူပေးမယ်ပြောတာ तू ကမတူပေးဘူးတဲ့တတိယစနေရဆိုရတယ်ဗောမတူပြီလည်းဘာဖြစ်ဘူးလို့ပြောလိုက်အဲ့တကယ်တမ်းဟိုလာစားလည်းပြီးရောမတူပေးဘူးမတူပေးတတိယတူပေးမယ်ပြောလိုက် तू ကမတူပေးโอเคရတယ်ဂရိမတီရဲ့လူနဲ့ကျွန်တော်အလုပ်ဆက်မလုပ်ဘူးဟုတ်လားကျွန်တော်အလုပ်ဆက်မလုပ်အဲ့ဒါနဲ့နောက်လာမှာကျွန်တော် resign တင်လိုက်ကျွန်တော်မလုပ်တော့ဘူးကျွန်တော်ပြီးဆိုပြီး resign တင်အဲ့တော့ခရီးမှမတည်တာကျွန်တော်ဘက်ကကျွန်တော်ဒီငွေကိုကျွန်တော်မပတ်ဘူးဒါပေမဲ့ဟိုမတူပေးရှင်လည်းစားနေရခုံးမပြောနဲ့မတူပေးတဲ့ကျွန်တော်ခိစားမရှိကျွန်တော်မှဟိုရရမယ်ဒါဒါပေမဲ့အဲ့လိုမျိုးခရီးမတည်တဲ့အခါကျတော့ကျွန်တော်မရဘူးထွက်ပေးဆိုပြောနေအချိန်မှာအဲ့နောက်လာလောက်ကုန်ပါပဲလာစားကျွန်တော်ထုတ်ပေးလိုက်ထုတ်ပေးလိုက်တော့ကျွန်တော်လည်းစာရေးလေးနဲ့ပြီးလိုက်တော့မစစ်ဘူးအိတ်ကဲထည့်လိုက်ကျွန်တော်သူ့ရှင်းမှာလည်းမစစ်ချင်အဲ့နဲ့အင်းရောက်တော့မှရည်ကြီးလိုက်တော့မှတူပေးထားတယ်တသိန်းဖြစ်သွားတယ်ကျွန်တော်ထွက်မယ်လို့ပြောနေတော့အဲ့ဒါတိတ်ဖြစ်သွား။အဲ့ဒါစီနီယာတွေကဘာဖြစ်လာလဲဆိုတော့ကျွန်တော်ပြောရင်မထွက်ပါနဲ့။နေရတော်တော်တက်နေပြီ။နေရဟိုတော်တော်လေးပေါ့နော်သူတို့လက်လွဲရပြီပေါ့။အဲ့တော့လက်လွဲရပြီလို့သူတို့စီကထွက်လာတဲ့ဇကားတန်တစ်ခုမှကျွန်တော်ဗာချိနေတော့တယ်ဆိုတော့ဟိုကိုယ့်ကိုချိနေတော့တယ်။အဲ့ဒါဘာဖြစ်လာလဲဆိုကိုယ့်ကို group ဖြစ်လာတယ်။ကိုယ် develop ဖြစ်လာတယ်။ငါဒီကိုစဝင်တော့ဘာမှမတည်တဲ့ပုံစံလေးဝင်လာတယ်။ဒါပေမဲ့ငါအခုချိန်မှာတော်တော်များများတည်နေပြီ။စီနီယာတွေတွဲခိုင်းတာတွေမှာတည်ပြီစီနီယာတယောက်ပါနေလောက်ရတယ်ဆိုတော့ငါတည်နေပြီငါတို့တွေရဲ့အလုပ်ကြီးကိုတော်တော်များများကလုပ်ပေးတယ်အကုန်လုံးတော့ကျွန်တော် handle မလုပ်နိုင်ဘူးအဲ့ဒီအချိန်မှာပေါ့နော်ဒါပေမဲ့လည်းကျွန်တော်တော်တော်များများ handle လုပ်ပေးသွားတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်ချူတို့ကျွန်တော်ကိုတို့ရဲ့အလုပ်ကြီးတွဲခိုင်းတာတွေကျွန်တော်ရဲ့အလုပ်ကြီးပူများလာတာမှန်ပေမဲ့ပူပြီး responsibility များလာတယ်ပူပြီးတော့ motivation ရှိလာတယ်အဲ့ကြောင့် job enrichment ကိုတစ်ခါတည်းမှာ motivator ဖြစ်နေတယ်အသုံးပြုကြတယ်ဟုတ်ပြီနော်ဒါပူတွေ့တစ်ခုနဲ့ကျွန်တော်ပြောလိုက်ဟုတ်ကဲ့ပူတွေမှာလည်းအဲ့လိုပဲတကယ်လက်တွေ့မှာလည်းအဲ့လိုမျိုးခိုင်းခံလာရတယ်ဆိုလို့ရှိရင်ပူပြီးတော့ကျဉ်တက်လာနိုင်တယ်ပူပြီးတော့ပျော်လာနိုင်တယ်ဟုတ်ကဲ့လာစားကိစ္စတော့တက်တက်ပေါ့နော်လာစားကိစ္စတက်တက်ဒါ job enrichment ကိုပြောတာပါ Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်နောက်တစ်ခု autonomous work groups as team working နဲ့ team working team work ဆိုတာကြားဘူးပါလိမ့်မယ်နော် team work ဆိုတာကြားဘူးလိမ့်မယ်အဲ့တော့ team work ဆိုတဲ့နေရာမှာ teamwork ကိုအကောင်အထည်ပေါ်ဖို့ဆိုရင် team တစ်ခုရှိဖို့လိုတယ် team တစ်ခုမရှိဘဲနဲ့ teamwork လုပ်လို့မရအဲ့တော့ team ဆိုတာနေဘူးတော့နားလည်နေမယ်လို့ကျွန်တော်ယူဆတယ်ဒါအသင်းအဖွဲ့ပေါ့နော်ဥမာဘောလုံးအသင်းဆိုတဲ့ team ပဲဟုတ်ပြီနော်ဘောလုံးအသင်းမှာကျွန်တော်စဉ်းစားကြည့်ဘောလုံးအသင်းတစ်သင်းနဲ့စဉ်းစားရင်လူဘယ်နှယောက်ပါလဲကစားသမားဘယ်နှယောက်ပါစက်တယ်လား22ဟုတ်ပါ17ရောက်မဟုတ်လား12ရောက်မှာ16ရောက်မဟုတ်ဘူးအော်ကိုသမားနဲ့ပိုင်လားဟုတ်တယ်လေဟုတ်ဟုတ်ဟုတ်ကိုသမားနဲ့ပိုင်တော့ဟုတ်ပြီဟုတ်ကဲ့လုံးကံရောက်အကုန်လုံးက striker ကြီးပဲရှည်တန်းကစားတဲ့ကောင်လေးကြီးပဲဆိုဖြစ်ပါကျွန်တော်ဘလုံးတင်းတင်းမှာရှည်တန်းစားတဲ့အောင်ယူလည်းမရဘူးတင်းတော့ကဘူးသွားနေပြီပဲကွာဖြစ်လာရှုံးတော့မရှုံးတော့ဘူးမရှုံးတော့ဘူးပေါ့နော်ဂူပေါက်မှာပိတ်ပိုင်းတော့မရှုံးတော့ဘူးပေါ့အဲ့တော့ပြောချင်တာကအတင်းတင်းရဲ့လို့ထူတော်မယ်ဆိုလို့ရှိရင်အာဒီအတင်းမှာရှိတဲ့လူတွေက same role ဖြစ်လို့မရဘူး role တူလို့မရဘူးမတူညီသော role တွေမတူညီသော function တွေကိုလုပ်နိုင်တဲ့လူတွေဖြစ်ရတယ်အကောင်လုံးကတူညီသောလူတွေတူညီသော function တွေပဲလုပ်နိုင်တယ်ဆိုတော့အဲ့ဒါ team တစ်ခုဖွဲ့လို့ပြဖွဲ့လို့ရရင်အဲ့ team က function မဖြစ်ဘူးဟုတ်နော်အဲ့တော့ team work ဆိုတာက involves a group of workers being given responsibility for a particular process product or development အဲ့တော့ team work လုပ်တဲ့နေရာမှာတဲ့ group တစ်ခုเนาะ workers group တစ်ခုเนาะဒီအလုပ်သမားတွေအဖွဲ့တစ်စီးအဖွဲ့တစ်ခွဲရှိမယ်အဲ့ဒီအဖွဲ့တစ်ခွဲကသူတို့တွေဒီ product or development ဒါမှမဟုတ် process တစ်ခုခုကိုလုပ်ဖို့အတွက်တောင်းဝေယူရတာမျိုးရှိပါလိမ့်မယ် they can decide as a group how to complete the task
or organized job သူတို့ဒီအလုပ်ဒီလုပ်ကိုလုပ်မယ်ဆိုလို့ရှိရင်သူတွေကတော့မလုပ်မယ်ဘယ်လိုပုံစံနဲ့အလုပ်လုပ်ကြမယ်ဆိုတာကိုသူတို့တွေဒီစုပေါင်းပြီးတော့ဆုံးဖြတ်ကြပါတယ် The worker can become more involved in the decision making and take responsibility for this process အဲ့တော့ decision making ဆိုတာဘယ်သူတွေကမလုပ်မယ်ဘယ်လိုလုပ်မယ်ဆိုတဲ့နေရာမှာဒီထဲမှာဒီအခွင့်အရေးမှာပါဝင်တဲ့အလုပ်သားတွေကသူတို့ကိုယ်တိုင်ပါဝင်ပြီးတော့ဆွေးနွေးလို့ရတယ်တင်ပြလို့ရတယ် decision making တွေလုပ်လို့ရပါတယ်တာဝန်ယူမှုတွေလည်းပါလာပါလိမ့်မယ်ငါပဲပိုင်းလုပ်လိုက်မယ်ကွာဘယ်နည်းအပြီးကလုပ်ပြီးမယ်ဒါဆိုလို့ရှိရင်သူဒီအပိုင်းလုပ်လို့ရမယ်တာဝန်ယူမှုပါရှိသွားတယ်ဟုတ်ပြီနော် This gives a feeling of control over the job tasks and the employees feel more committed therefore increasing job satisfaction အဲ့တော့အဲ့လိုမျိုးလုပ်လိုက်တဲ့အတွက်ဘာဖြစ်သွားလဲဆိုတော့ teamwork မှာငါလုံးမရမှာငါမလုပ်လို့မရဘူးငါမလုပ်ရင်ဂျင်းတဲ့သူတွေဆက်လုပ်လို့မရဘူးငါမလုပ်ရင်ဂျင်းတဲ့သူတွေနစ်နာသွားနိုင်တယ်အဲ့တော့ဒီငါအပိုင်းကငါအကောင်းဆုံးဖြစ်မှာလုပ်ပေးလိုက်မယ်ဆိုတဲ့နောက်စိတ်မျိုးလေးတွေရှိပြီးတော့ပို့ပြီးတော့ commitment တွေပေးလာကြနိုင်တယ်အဲ့လိုပေးလာရဲဆိုရင်ပို့ပြီးတော့ job satisfaction တွေရလာပါလိမ့်မယ် example အဖြစ်ပြောရမယ်ဆိုလို့ရှိရင်this way of organizing employee is on a car production line ma general ji on the way particular parts of assembly line are given over to teams of workers and they decided how to organize themselves often this leads to job rotation and job enrichment now working as a group helps improve morale as well as giving a greater sense of belonging to the company and our general wa ba phit le so di ကားစီကိုဆင်မယ်ဆိုလို့ရှိရင်လည်းတော့မတူညီတော့အစိပ်ပိုင်းတက်ဆင်မယ်เนาะအကုန်လုံးကဒီဘက်ပိုင်းကအခုအရင်လုံးလိုက်မယ်အဲကြေထားပါတော့ကားရဲ့ဘေဘက်ချက်ငါတာဝန်ယူလိုက်မယ်ကျန်တဲ့တယောက်ကညာဘက်ချက်နောက်တယောက်ကအနောက်နောက်တယောက်ကအရှေ့เนาะအဲ့ဒါပြီးသွားရင်တယောက်ယောက်ကများပြီးသွားရင် okay အဲ့ဒါဆိုရင်ငါလုပ်ပြီးသွားပြီကျန်တာငါဆက်လုပ်မယ်ဒါဘာလုပ်မလဲနောက်ထပ်တစ်ခုပေါ့အာငါဘိန်းနေတက်မယ်ဒါမှမဟုတ်ငါ engine နေတက်မယ်စသဖြင့်အဲ့လိုမျိုး job rotation တွေတစ်ခုပြီးတစ်ခုသူတို့ပြီးရင်ပြီးသလိုခုပြီးခုပြောင်းပြီးတယောက်ကပြန်ပြီးတော့တာဝန်ယူသွားရတာမျိုးတွေရှိပါတယ်ဒါကို job rotation လို့ခေါ်တယ်အဲ့တော့ job rotation တွေနေလဲ teamwork ကိုအောက်ထည့်ပေါ်လို့ရတယ်တစ်ခါတစ်လေမှာလဲ job enrichment ကြီးပါလာတယ်အဲ့တော့အဲ့ဒါဘာကိုပြောတာလဲဆိုတော့ဒီမှာခြေလိုက်လို့ရှိရင်တော့အဲတမျိုးကြီးပဲဖတ်ရတာကြီးอ่ะเนาะကျွန်တော်တို့အပြင်မှာနားလည်အောင်ကြည့်မယ်ဆိုရင်တော့ဘလုံးအသင်းကိုပဲကြည့်ပေါ့နော်ဘလုံးအသင်းတစ်သင်းမှာဆိုလို့ရှိရင်defense ball ရင်ပေါက်တယ်လို့ရှေ့တန်းအကောင်နဲ့နောက်တန်းစစ်ကန်ပေါ့လားတခါတလေမှာတန်းသူလည်းရှေ့တန်းကိုသွားရတာပဲဒါဒီတခဏတာတောင်းယူရတာမျိုးရှိတယ် job rotation တွေလို့ပြောလို့ရတယ်ဒါပေမဲ့အမြဲတမ်းတောင်းယူရတာမဟုတ်ဘူးအမြဲတမ်းသူ့မှာ fixed position တော့ရှိတယ်ဒါပေမဲ့လိုအပ်ရင်လိုအပ်တယ်လို့ကျွန်တော်တို့ရှေ့နောက်ကြည့်ပြီးကစားရတာရှိတယ်ဟုတ်ပြီနော်ဒါ team တစ်ခုမှာ teamwork ဆိုတာကဒီလိုမျိုးပုံစံသွားတယ်လို့ပြောတာရမယ်နော် okay အဲဆိုရင် training ကဘာလဲဆိုတော့ improving a worker's level of skills can have beneficial effects on motivation level အဲ့တော့လူတယောက်ကိုတဲ့သူ့ရဲ့လုပ်နိုင်စွာကိုကျွန်တော်မြင့်တင်ပေးတာသူရဲ့ level of skills ကိုမြင့်တင်ပေးတာဒီ motivation level ကိုမြင့်တက်စေပါတယ် first focus can feel a great sense of achievement if this is successfully gained and apply new work based skills skills အသစ်တွေအသစ်တွေအသစ်တွေသူရလာပြီဆိုရင်သူပျော်မယ်သူတစ်ခုတူတူတက်လာရင်သူစမယ်ပို့ပြီးတော့သူဒီလောက်မှာပျော်လာပါလိမ့်မယ်ဒုတိယတစ်ချက်က they could now be given more challenging and rewarding work to perform ပြီးတော့အနှကိုလုံးနေကြเนาะဟို junior level အလုပ်တွေမဟုတ်တော့ဘဲသူမှာ skills တွေတစ်ခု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 လုပ်လာတာဖြစ်တဲ့အတွက်သူတစ်ခါမှမလုပ်ဘူးတဲ့အလုပ်တွေလုပ်လာရမယ်ပို့ပြီးတော့ဒီ company ကြီးအတွက်အရေးပါတဲ့အလုပ်တွေကိုသူလုပ်လာရပါတော့မယ်။ဟုတ်ပြီနော်။ Okay ဒုတိယတစ်ပိုင်းက workers can also feel as if they have been selected by management for training course and this can give them a feeling that their good work has been recognized. Okay.အဲ့ဒါဘာကိုပြောချင်တာလဲဆိုတော့လေဘသူတွေရော training ပေးမယ်ဘသူတွေရော training မပေးဘူးဆိုတာမျိုးကအပေါ်က management ကနေဆုံးဖြတ်ပါပါတယ် okay အဲ့ဒါဘယ်လိုဆုံးဖြတ်လဲကျွန်တော်ပြောပြเนาะ training ကိုကျွန်တော်ပြောပြမယ်เนาะ okay training က
Okay. Training will be done, no? General in zone. I'll say that, it's a lot. Ludiaku training people. Lure, Malu, Sula. General Panetita. How we know? Training needs analysis. TNE look for it. Ludiaka training do a pila, Malu, a pila, Sula. General Cecilia. I know Cecilia. Hello, my name is Rob. Appraiser, GD net on the day. Job description. PA competence report. Tari don't be wrong. Don't that. I'm not. Error. GD net don't, sorry. GD net a brace don't got she, eh? Competence ring one, a brace don't got she. Hardly one of the domain, brace don't. Okay. Hello, lovely. GD is the rabbi's rule. List of duties and text. Is why responsibility, accountability. Are you going to go? Pop your party, how do you go? Generally. ทั้งสองเมตาวินิบาเมเนาะจีดีเนี่ยมาเจอทั้งสองเมตาวินิพอปะได้ชื่อเนาะบะโลမျိုးสกิลซีเนาะลงส่งได้ยาบาเมบะโลอลุญูรีเนาะลงส่งยาบาเมบะโลเฉ็ดดีเนาะตีท้ายาบาเมสุดะอลุขอสาเนี่ยมาจีดีบาดาครับเนาะเอออลุขอสาตะคู่จี้ได้มั้ยสุดะชื่อจีดีสุดะบาไอ้จีดีโหจี้พี่แล้วมาอลุช่องเนี่ยดูเลยอ่ะล่ะช่องยาเลยเออกอมพานีโหยောက်ตัวได้อลุขัดมั้ยสุดะเนี่ย อินเทอร์วิวมาดีเจดีเนี่ยลาพี่ได้ดูជីပြီးတော့มาတိုက်ပြီးတော့มาดีเจดีကိုဒီကောင်လုံးနိုင်တယ်လို့ထင်အလုပ်ခံနိုင်တယ်မလုပ်နိုင်ဘူးထင်เนาะအဲ့တော့မခံဘူးဟုတ်ပြီเนาะအဲ့တော့ဒီเจดีကိုជីပြီးတော့ဒီလူတယောက်ကတကယ်လုံနိုင်ရဲ့လားဆိုတာကိုပေါ်ဖော်မန့်ဆိုကျွန်တော်ကြည့်ဟုတ်ပြီเนาะအဲ့ပေါ်ဖော်မန့်ကိုကြည့်တဲ့အခါမှာဒီလူတယောက်လုံနိုင်တယ်ဆိုလို့ရှင်အော်โอเคជីဒီထဲမှ
ာမျိုးတော့တည်ဖို့လိုတယ်ဒီခဏလေးကြိုက်တာပဲပါ
Okay, sorry, ba. Myint engineer. Mobile, sir. Okay, as competence framework is set up. No? ပထမတိုင်းတာဒီလူဒီလူဒီရောက်ကကြွေးညင်ညင်လုပ်နိုင်ပါလေဥပမာအပြင်ကျွန်တော်တို့ကစကေးလစ်တွေရှိတယ်ဒီလူဒီရောက်ရဲ့မန်နေဂျ်မန့်စကေးအဲတိုင်းတာပြီးပြီးရင်ကွန်မြူနီကေးရှင်းစကေးနော်ဒါမျိုးတွေပြီးသွားရင်အာဒီလီဒါရှစ်စကေးနော်ဒါမျိုးတွေပြီးသွားရင်အာဘယ်သူမှမရှိဘူးသူရဲ့ professional skills ပေါ့เนาะ professional လုပ်မယ်ကျွန်တော်တို့ပြောကြရအောင် professional skills ပေါ့ဒီလူတွေရောက်ရဲ့ professional ဘယ်လောက်ကျွမ်းကျင်မှုရှိတယ်လဲဆိုတဲ့ဟာမျိုးဒီ skills တွေကိုကျွန်တော်တို့က framework တစ်ခုနဲ့တိုင်းကြရတယ်ဘယ်လို framework လဲဆိုတော့ဒီအလုပ်ဒီ position မှာရှိနေတဲ့လူတွေရောက်ကဘယ်လောက် ဒီအလုပ်ကိုကျန်တဲ့သူကိုခိုင်းရင်လည်းလုပ်တော့လုပ်တတ်တာပဲဒါပေမဲ့ကျွမ်းကျင်မှုဆိုတာလွာတော့ကွာသွားတယ်ဒီလူတယောက်က junior level မှာရှိနေတယ်ဒီအလုပ်ကိုလုပ်တယ်ဆိုရင်ကျွမ်းကျင်မှုဆိုတာကျင်းနေတယ်ကွန်ဗီနန့်လေဗယ်ကြီးနည်းနည်းပဲရှိနေတယ်ဒီလူတယောက်က senior level မှာရှိနေတယ်ဒီအလုပ်ကိုအလုပ်အတူတူချင်းပဲ junior level ကလုပ်ရတဲ့အလုပ်နဲ့ senior level ကလုပ်ရတဲ့အတူတူပဲဆိုရင်တော့ senior level ကလူကပုံပုံပို့ပြီးတော့ကျွမ်းကျင်မှုရှိရတယ်ဒါပေမဲ့အလုပ်တွေကလည်းမတူပါဘူး ပို့ပြီးတော့ကျွမ်းကျင်ရှိရမယ်ပုံစံကြီးတန်ရှိရမယ်သူရှိနေတဲ့ experience နဲ့သူလုပ်နေတဲ့ပုံစံက framework တစ်ခုကျွန်တော်တို့ကဖန်တီးထားပြီးသားဟုတ်ပြီနော်အဲ့သူလုပ်နေတဲ့ပုံစံနဲ့ဒီ framework နဲ့ကိုကျွန်တော်တို့တိုက်ကြည့်တာဒီ level မှာဆိုရင်ဘယ်တော့ကျွမ်းကျင်မှုတော့ရှိရမယ်ဥပမာက company တစ်ခုရဲ့ management level ကိုယူထားပြီးတော့ဘာမှကျွမ်းကျင်မှုမရှိဘူးဘာမှတာဝန်ခံမှုမရှိဘူးဘာမှဟိုမှာမဖြစ်ဘူးဒီ skill စီဒီမှာအားနည်းနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကအဆင်ပြေ ဟုတ်ပြီနော်အဲ့တော့သူ့မှာတတ်မှတ်ထားတဲ့စတန်ဒတ်ရေးဆိုတာရှိတယ်ဥပမာဗျာအကြောင်းသားတွေစာမွက်ဖြေကြတယ်မလားဟိုတလောကโอเคလေးဆက်တမန်အဲ့ဒါကအမှတ်ပြေးအဲ့လေးဆက်တမန်ကအမှတ်ပြေးပေါ့နော်ထားပါတော့ဒီ skill စကေးရတုံးစံကလီဒါရှစ်စကေးရ၄၀ပရော်ဖက်ရှင်နယ်စကေးရတော့25ပဲဆိုလို့ရှိရင်ဟုတ်ပြီနော်ဒီကောင်ကအမှတ်ပြေဒါဆိုလို့ရှိရင်ဘယ်ပိုင်းမှာအားနည်းတယ်ဆိုတာကိုကျွန်တော်တို့သိသွားပြီလီဒါရှစ်စကေးဒီသူမြန်ကောင်းတယ်ကွန်မြူနီကေးရှင်းစကေးလက်ခံလို့ရတယ်အားနည်းတာကပရော်ဖက်ရှင်နယ်စကေးနဲ့နောက်တစ်ခုက ကျွန်တော်ပြောမယ်နော်အဲ့တော့အပရီဇယ်လုပ်တယ်ဆိုတာဒီလူတယောက်ရဲ့ပေါ်ဖော်မန့်ကိုတိုင်းတာတယ်ဒီလူတယောက်ရဲ့ပေါ်ဖော်မန့်ကိုတိုင်းတာပြီးတော့မှကျွန်တော်ကဘယ်တော့တိုင်းတာဒီ training ပြီးရင်ကောင်းမလဲဘယ်ပိုင်းမှာ training ပြီးရင်ကောင်းမလဲဆိုတာကိုစဉ်းစားတာအဲ့ဒါဒီ training needs analysis ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာ training ကြောင်းပြောလို့ကျွန်တော်ရတာ training ပြီးတယ်ဆိုတာဒါမျိုးပြီးတာလူတယောက်
ဟုတ်ပြီနော်โอเคအဲ့ဒါဆိုရင်နောက်ထပ်တစ်ခု opportunities for promotion promotion to go to opportunity ကြီးဘယ်ရရလဲ oh many businesses prefer to fill posts of responsibility for example supervisors team leaders junior and senior manager အဲ့တော့ business team မှာဒီလို position တွေအများကြီးရှိတယ်နော် responsibility ရတယ်မတူညီသော position မှာမတူညီသော responsibility ရှိပါလိမ့်မယ်from within the existing workforce เนาะဒီလက်ရှိရှိနေတဲ့เนาะလုပ်ငန်းခွင်မှာရှိနေတဲ့လုပ်သားတွေကဒီလိုမျိုးမတူညီသော rule တွေမှာအကုန်လုံးအလုပ်ကြရပါတယ် this internal recruitment offers opportunity for advancement to existing workers တော့ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီအမျိုးပြောပြရတော့မယ်ဘာလဲဆိုတော့ဒီရေးထားတာတွေကချုပ်ချက်ထားတယ်เนาะ promotionpromotion ကိုတည်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ကဘာကိုတည်ရမလဲဆိုတော့ recruitment ကိုတည်ရတော့မယ် recruitment and selection ကိုတည်ရတော့မယ် recruitment and selection ဆိုတာဘာလဲဆိုတော့
ကောင်းစင်မှာပါတဲ့အတိုင်းပဲ recruitment selection မှာအပိုင်းနှစ်ပိုင်းခွဲတယ်ခုကတော့ recruitment ပေါ့နောက်တစ်ခုကတော့ selection ဒီနှစ်ခုက recruitment လုပ်တယ်ဆိုတာဗာလဲဆိုတော့ကျွန်တော်တို့ company မှာလစ်လက်အနေနဲ့ position တွေရှိတယ်เนาะလူတွေထပ်ငားရမယ်ထပ်ခေါ်ရမယ် recruitment လုပ်ရမယ်ခေါ်တယ်အဲ့တော့ recruitment လုပ်တယ်ဆိုတာက finding the right applicantsfor the vacancy. ဟုတ်ပြီနော်လက်ရှိမှာရှိနေတဲ့ vacancy အတွက် right applicants တယောက်ကို right vacancy ကိုကျွန်တော်ကရှာရတယ်။ဒါဒီ recruitment လို့ခေါ်တယ်။အဲရှာပြီးတော့ကျွန်တော်တို့ကအဲရှာထားတဲ့ဒီဥမာ5ယောက်6ယောက်လောက်ရှိတယ် position ရတစ်ခုလည်းရှိတယ် vacancy ရတစ်ခုလည်းရှိတယ်ကျွန်တော်တို့စီမှာရှာထားတဲ့ဒီ5ယောက်6ယောက်လောက်ရှိတယ်အဲခေကမှတင့်တော်ဆုံးဆိုရင်ဒီယောက်ကိုပြန်ပြီးတော့စစ်ထုတ်လိုက် filter လုပ်လိုက်ဟုတ်နော် filter လုပ်လိုက်ရင်စစ်ထုတ်လိုက်ရင်ရွေးချယ်လိုက်တာပြီးအဲ့ဒါမှလုပ်လိုက်တာလေဆိုတော့ selection လုပ်လိုက်တာအဲ့ recruitment ဆိုတာလူရှာတာ selection ဆိုတာလူခန့်တာလို့ပြောလို့ရတယ်အဲ့ဒါဆိုရင်ကျွန်တော်က recruitment လုပ်မယ်ဆိုရင်ကျွန်တော်ကအရင်ဆုံးစဉ်းစားရတယ် company မှာရှိနေတဲ့ဝန်ထမ်းတွေက internal recruitment ပြန်လုပ်မလားဒါမှမဟုတ်အပြင်ကလူကိုခေါ်မလားexam နဲ့ recruitment လုပ်တာဆိုတာစဉ်းစားပါဥမာ internal recruitment ဆိုရင် means ဘာလို့ဆိုလိုတာလဲဆိုတော့ကျွန်တော် company မှာလက်ရှိရှိနေတဲ့လူသားတွေထဲမှာဝန်ထမ်းတွေထဲမှာအခုလစ်လက်နေတဲ့ vacancy တစ်ခုမှာလုပ်ဖို့အတွက်ဘယ်သူကလုပ်နိုင်မလဲဘယ်သူစိတ်ဝင်စားမလဲစိတ်ဝင်စားတဲ့သူလာလျှောက်လို့ရပါတယ်လို့ပြောလိုက်တာဒီအဲ့ဒါ internal recruitment plus ကျွန်တော်တို့အဲ့တစ်ခါတလေမှာဝန်ထမ်းတွေကို chance မပေးဘဲနဲ့လွတ်လပ်သွားတဲ့နေရာအတွက်ကိုเนาะအထက်ကလူတွေကဘသူ့ကို promotion ပေးလိုက်လို့ပြောလိမ့်တယ်ရှိပါတယ်ဟုတ်ပြီเนาะအဲ့တော့ internal recruitment မှာမှ internal အတွင်းမှာကြီးညာပြီးတော့ခန့်နာနဲ့တစ်ခါလဲလာပြီးတော့ promotion ပေးလိုက်တာဒီနဲ့ဟောပါနေပြီဟုတ်ပြီเนาะအဲ့တော့ external recruitment မှာလည်းထုံးလေးလကောက်မယ် external recruitment မှာ own recruit လုပ်တာလည်းကိုမတာကို own recruitment လုပ်တာနဲ့ agent အပ်တာနဲ့ကွာပြီဟုတ်နော် agent အပ်တယ်ဆိုရင် consultancy agent ပေါ့နော်အဲ့တော့ agent အပ်တယ်ဆိုလို့ရှိရင် agent ကနေပြီးတော့ကိုယ် company အကြောင်းလေးလာပြီးတော့ကိုယ် company ရဲ့ kait ညီမဲ့ကိုယ့်ရဲ့ vacancy နဲ့ kait ညီမဲ့အရာတခုတော့ရှာပြီးတော့ပါကျွန်တော်မြင်တယ်နော် okay နော်ဒီခေတ်ရမယ်နော် okay အဲ့တော့ဒါတွေကနောက်ခန်းကြရင်သင်ရပါမယ်ဒါအမည်ပြလိုက်တာပါ okay အဲ့ဒါဆိုရင်ကျွန်တော်စာပြန်ဖတ်မယ်ဒီလို position တွေမတူညီတဲ့ position တွေအများကြီးရှိတယ်အဲ့ဒီထဲမှာ this internal recruitment ဆိုတာက internal မှာ recruitment တွေပြန်လုပ်တယ်အဲ့ဒီအချိန်မှာ internal recruitment တွေ existing workers တွေကိုຢာတူတူပေးဖို့အတွက်လုပ်လိုက်တာလည်းတူတူပါပဲ not only does the business benefit from promoting workers who already know how it operates but it also gainfrom better motivated workers in oh ကျွန်တော်တို့က internal ကလူကို promotion ပေးလိုက်တယ်ဒီလိုနေတဲ့ vacancy အတွက်ကို promotion ပေးလိုက်ပြီးတော့ဒီလူတယောက်ဆက်လုပ်စေတဲ့အတွက်ဘာအကျိုးကျေးဇူးရတယ်ဆိုတော့ဒီဝန်ထမ်းဒီ company အကြောင်းတည်ထားပြီးသားဝန်ထမ်းတယောက်ဖြစ်တယ် company ရဲ့လုပ်ငန်း process တွေကိုလုပ်ထားတည်ထားပြီးသားဝန်ထမ်းတယောက်ဖြစ်တဲ့အတွက် company နဲ့အထူးတလဲစိတ်နေတာမျိုးမရှိဘူးပြန်ပြီးလေ့လာစရာမလိုတော့ဘူးချက်ချင်းကောက်ပြီးတော့ဝင်ပြီးတော့အလုပ်လုပ်လိုက်လို့ရတယ် plus နောက်လူတွေအတွက်လည်း motivation ဖြစ်စေတယ်အော်ငါကြိုးစားရင်ကြိုးစားတယ်လို့ငါ promotion ရနိုင်တာပဲဆိုတာမျိုးတစ်ခုဖြစ်သွားစေနိုင်ပါတယ် employees offer ဟုတ်ကဲ့ဦးလေးပြောပါ yes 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 ပြောပြီးတော့ကျွန်တော်မေးရအောင်ဟုတ်ကဲ့ပါအဲ့တော့ employees offer promotion will fee recognize အဲ့တော့ employees ရဲ့ဒီ promotion တွေကို promotion ရသွားတယ်ဆိုလို့ရှိရင်ဟာတန်ခါကိုဒါလူတိုင်းကချီးကျူးမယ်ငါနာမည်ကြီးတော့မယ်အဲငါ promotion ရတော့ရဆိုရင်နည်းနည်းလေး proud ဖြစ်လို့ရတာပေါ့เนาะပြီးတော့လို့ရှင် have a higher status ຢာလူကြီးကြီးရလာမယ်ပို့ပြီးတော့ဒီထက်မြင့်တဲ့ຢာလူကြီးရလာမယ် and will be given more challenging work to perform ပို့ပြီးတော့ခက်ခဲတဲ့အလုပ်တွေအရေးပါတဲ့အလုပ်တွေမှာလုပ်လာရတော့မယ် all of these benefits are closely linked to the views of both Maslow and Hertzberg အဲ benefit ဒီMaslow ရဲ့ Hertzberg တို့ပြောခဲ့တဲ့ဟာတွေနဲ့ပုံမှန်မှုကြည့်ပြီးတော့ benefit တွေကိုပြောသွားရပါမယ်။ Okay, ပြီးပါဝင်လေ
ဟုတ်ကြအဲ့ဒါဆိုလို့ရှိရင်ဒီအိတ်ဆွေးရနေပြဟုတ်လို့ပြောပါဆရာဦးကျောင်းတစ်ကျောင်းအမြင်အောင်လည်းဗျာအင်းကျောင်းတစ်ကျောင်းအမြင်အောင်လည်းလို့ရှိရင်အမြင်အောင်လည်းပြီးအင်းအာမင်းတန်ကိုရှ်ပါအဲ့နော်မကိုရှ်ပါနော်ဒီတိုင်းကိုရှ်လောက်တဲ့လူပါကိုရှ်စာရေးပဲကျူတာပါဗျာပြောရင်ကျူတာဟုတ်ပြီဟုတ်ပြီအာတခြားတယောက်ကအဲ့မှာအဲ့မှာဟက်အော့ဖ်ကျူတယ်ရှိရဗျာအဲ့ကျူတာကဒါပါ
mentor ကို promotion ပေးမှာဆို mentor အဲ့မှာ head of ဟို tutor ဖြစ်သွားမှာဟုတ်ပြီအဲ့ဟို asia manager ဒီလည်းအပြင်ကနေအဲ့ဒီ head of coach quality နဲ့ပြည့်ရလို့ဘယ်သူရှိမလဲအဲ့ရှိရလို့ဆက်ဆက်ပြီးတော့ခန့်ဒါပေါ့ asia နဲ့ဟုတ်ပြီ asia နဲ့အဲ့လိုခန့်internet ကကြတော့ internet မှာရှိတဲ့ဝန်ထမ်းတွေကမှဘယ်သူတင့်တော်တယ်တင့်တော်တယ်ဆို promotion ပေးလိုက်တာဟုတ်ရှိဟုတ်ဟုတ်ကဲ့ကျေးဇူးအဲ့ချိန်မှာခုနစာထဲမှာပြောတော့တာပါရှိတယ်ဆိုတော့ channel တွေပြောပါ reaction ဖြစ်စီတယ်လို့ပြောလိုက်တယ်ဒါပေမဲ့ level တွေအတွက်မပါဟုတ်နော် level တွေက yes ဟုတ်တယ်အဲ့တော့ level တွေကအရင်တော့ကခုံးကြီးရှင်ပြီးလုံးလုံးခဲ့တဲ့ကောင်ကအခုချိန်မှာငါးရက်ပေါ်ရောက်သွားပြီဒါကျွန်တော်တို့နော်ဝလအလုံးသမားတွေနိုင်မှာဝန်ထမ်းတွေနိုင်မှာဒီလိုမျိုးစိတ်ရှိတယ်ဟုတ်နော်အာအရင်တော့ငါလည်းဘုန်းကြီးဖတ်ပြီးလုပ်လုပ်ခဲ့တာအခုတော့ငါထက်တာရင်းညာရောက်သွားသူ조사တာကြတော့မမြင်ဘူးကိုတော့မကြတာကြတော့သူမမြင်ဘူးသူရောက်သွားပြီဆိုတာလည်းမြင်တယ်ဒီဟုတ်တယ်မလားနော်အဲ့လိုမျိုးတွေတော့ရှိတတ်ပါတယ်โอเคအဲ့ဆိုလို့ရှိရင် summary မှာဒါလေးရှိပါတယ်အဲ့တော့ကျွန်တော်ဘာရှိလဲဆိုတော့တွေ့ပါလိမ့်မယ်ចောင်းသားကြီးကျွန်တော် activity C ကိုကျွန်တော်ကြော်ခဲ့တာကိုတွေ့ပါလိမ့်မယ်ဟုတ်တယ်နော်တမင်ကြော်ခဲ့ပါတယ်အဲ့တော့စာပြန်ဖတ်တာနော်ဒီ chapter တစ်ခုလုံးတစ်ပိုင်းပြောင်းဖြစ်နေတယ်ဆိုတာစာပြန်ဖတ်တာပါကျွန်တော်နောက်တစ်ချိန်ကြာလို့ရှင်ဟဲ့ NPC အကုန်တူတူတော့ပါမယ်ရမလားမင်းတက်ပြောပါဆရာအဲ့ internal ဘယ်မှာတောင်းမှာတော့မကြရဘူးအတုံးမကြရင် external ကတော့ပါဘူးဟုတ်တယ် internal မှာတုံးကြရဘူးလေဖြစ်နိုင်တယ်တယောက်မှအခုလစ်လက်သွားတဲ့ position ကိုတယောက်မှတာဝန်မယူနိုင်ဘူးလို့ထင်ရင် okay ဘုံလုံးကို promotion မပေးဘူးไอ้สันเนี่ยดูมั้ยจนมาครับนะเนาะเออก้าวยูชื่อเลยซูยูชื่ออินเทอร์เน็ตก็หลูง้าได้ตัวอินเทอร์เน็ตก็ดีคอมพานีเจ้าตีนี่เลยอ่ะเหรอหูดีคอมพานีเนี่ยคัลเจอร์เนี่ยอตาจานี่พี่ตาดีคอมพานีเนี่ยโลยูลงสินี่เจ้าคงตีพี่ตาผิดแก่ตัวไอเดียเจเนเรชั่นจ้ะတော့กวาดอยู่ตัวดีคอมพานีเนี่ยเนเจอร์เนี่ยมาเป็นจินเลยลายาผิดแก่ด้วยดีคอมพานีเนี่ยอินฟลูเอนซ์ก็ตกลงในมาชื่อนี่ตาအဲ့ဒီတော့ idea တွေထုတ်တဲ့နေရာမှာတော့တွေးသစ်အမြင်သစ်မတူညီတဲ့အမြင်တွေမတူညီတဲ့အတွေးတွေ creative idea တွေတော့ထွက်မလာနိုင်ဘူးအဲ့လို creative idea တို့မတူညီတဲ့အတွေးသစ်အမြင်သစ်တို့ထွက်ချင်တယ်ဆိုလို့ရှိရင်တော့ external ကလူကိုခေါ်တာအကောင်းဆုံးရမလား okay အဲ့တော့ chapter 6 media ရှိပါလား chapter 6 media ရှိလားဆက်ရှိပါဟုတ်ကဲ့မေးပါဆက်တော့ commission ကလေသူသူ့မှာအဲ existing ပေးနေတဲ့သူ salary ကိုမှထပ်ပြီးတော့အဲ့လိုမျိုးပေးရလားသူ့ရဲ့အလုပ်ကအဲ့လိုမျိုးဘယ်လိုပြောရမလဲဟိုရောင်းရဲ့အဲ quality ပေါ်မှာပူတည်ပြီးတော့အဲ့လိုမျိုးသွားလားအဲ့လိုမျိုးဩ commission ဆိုတာမျိုးကကိုယ့်ရဲ့လောကအပြင်ထပ်ဆောင်ပြီးရတဲ့ bonus မျိုးပါကိုယ့်ရဲ့လောကတလားဟုတ်ကဲဆိုကြပါစို့တလောက်ကို3သိန်းကျွန်တော်ရတယ်ပေါ့တလောက်ကို3သိန်းရနေတဲ့သူကကျွန်တော်ရဲ့ product ကြီးရောင်းရင်ရောင်းနိုင်သလားကျွန်တော် percentage ထည့်ရတယ်ဥပမာအဖြစ်ပြဆိုကြပါစို့ကျွန်တော်က real estate เนาะ real estate မှာကျွန်တော် agent အနေနဲ့လုပ် real estate means ကျွန်တော်အခန်းကြီးရောင်းတာဝယ်တာเนาะအခန်းရောင်းတာဝယ်တဲ့လုပ်ငန်းတွေကို real estate လုပ်ငန်းလို့ခေါ်ရင်အဲ့တော့အဲ့မှာကျွန်တော်ကအလုပ်လုပ်တယ်တလောက်ကိုကျွန်တော်4သိန်းနဲ့လုပ်လို့တလားကို၄သိန်းနဲ့လောက်လုပ်ပြီးတော့ကျွန်တော်တိုက်ခန်းကြီးရောင်းပေးရမယ်တိုက်ခန်းရောင်းထွက်သွားရင် 2% ပေးတယ်ဒါကကိုကိုတိုင်းစောက်တဲ့တိုက်ခန်းကြီးရောင်းထွက်ရင် 2% ပေးတယ်ဒါမှမဟုတ်သူများတိုက်ခန်းကြီးရောင်းရမယ်ဆိုရင် 1% ပေးတယ်ဟုတ်ပြီနော်ဒါမျိုးဒီထပ်ပြီးတော့ထပ်ဆောင်ပေးတဲ့အပူ bonus တွေဖြစ်တဲ့
basic salary อ่ะ basic salary ပဲဘူးရပါလား okay ကျွန်တော်ကပြောว่า fix rate เนี่ยဘာမှမကောင်းဘာတော့ fix rate ကကွာတာပေါ့ဗျာ fix rate ကကျတော့သူ့မှာကအခြေခံသတ်မှတ်ထားတဲ့ဟာရှိတယ်ဥပမာဗျာတနေ့ကိုပစ္စည်းအခု100ထုတ်ရမယ်100ထုတ်ရင်နေ့ကိုငါတလား2သိန်းပေးမယ်အဲ100ထုတ်နေ့တိုင်းနေ့တိုင်း100ချက်ပူသွားတဲ့နော်ဥပမာ105 110 150 200ဖြစ်သွားရင်ပူရင်ပူတလောက်ပူတလောက်ကိုဘလောက် rate နဲ့ထပ်ပေးမယ်ဆိုတာပြောလို့ရတယ်ဒါက production မှာကျွန်တော်သုံးတာဒီ piece rate နဲ့သုံးတယ် commission ကြတော့ရောင်းထွက်မှာသုံးပါပစ္စည်းထုတ်တိုင်းတော့မတုံးပြီးတော့ production မှာက basic သတ်မှတ်ထားတဲ့ amount level ဆိုတာတော်တော်များပါတယ်သူတို့တနေ့လုံးလုံးမှဒီဝန်ထမ်းတစ်ယောက်ကို၈နာရီချိန်ပေးထားတယ်၈နာရီအတွင်းမှာဒီတစ်ယောက်ကဘယ်လိုထုတ်ရင်ဘယ်လောက်ထွက်နိုင်လဲဆိုတာကုန်ပြတိတာအဲ့ကက်ပို့ပြီးထုတ်နိုင်တယ်ဆိုတာဒီအချိန်မလုံးလို့လည်းဖြစ်နိုင်တယ်လို့အာဒီနေ့အပြင်ပြောရမယ်ဆိုရင်ဒီလူတစ်ယောက်ကြွန့်ကျင်တာလို့လည်းဖြစ်နိုင်ပါတယ်နောက်ဒါမှအပြင်ပိုင်းတော့ခိုင်းရတယ်အဲ့လိုပင်ပန်းခံနိုင်ရင်တော့ပို့ပြီးမှာပေါ့ပင်ပန်းမခံနိုင်နိုင်မင်းပုံမှန်လေးလုပ်မယ်ဆိုရင်တော့သူတို့သတ်မှတ်ထားတဲ့အမောင်းပဲကိုလုပ်တာကိုထွက်တာတော့ပဲတွန်းလို့ကိုသတ်မှတ်ထားတဲ့အမောင်းပဲထွက်တာပဲကုမ္ပဏီတွေအဲ့တော့တော့မညံ့ဟုတ်နော်ကျွန်တော်ကဥပမာပစ္စည်းတစ်ခုကျွန်တော်အခုဒီမှာလုပ်မယ်လုပ်မယ်လို့ပစ္စည်းတစ်ခုလုပ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်ပစ္စည်းတစ်ခုကို10မိနစ်ကြာတယ်ဆိုရင်ကျွန်တော်တနာရီမှာ6ခုပဲထုတ်လိုက်တယ်ကျွန်တော်8နာရီမှာအခု48ခုပဲထုတ်လိုက်တယ်အဲ့ဆိုရင်ကျွန်တော်ကနေပြီးတော့တက်ကတ်တက်မှတ်လိုက်။48ခုလို့တက်ကတ်တက်မှတ်လိုက်။ဟိုကထုံရင်းထုံရင်းနဲ့မြန်လာတယ်ဆိုရင်ကျွန်တော်10မိနစ်နဲ့လည်းထုံချင်ထုံလို့ရပါမယ်။ပစ္စည်းတစ်ခုလို့ပေါ့နော်။ကိုမြန်မြန်လာတယ်လို့တော့ကိုတက်ကတ်ကျော်လာမှာပေါ့။အဲ့ဒါဆိုရင်တော့ရတယ်။ piece rate နဲ့ထပ်ပြီးတယ်။တစ်ခုကိုဘယ်လောက်လုံးနဲ့ထပ်ပြီးတာမျိုးကြီးရှိတယ်။အဲ့လိုမျိုးဖြစ်ဖို့ဆိုတော့သိတော့ဘယ်လိုပါ။ကျွန်တော်ရတာyes okay အဲ့တော့ chapter 6ပါမေးရချင်နေတယ်မရှိဘူးเนาะ okay အဲ့တော့ဒီမှာခုနပြောတဲ့ JG တို့ or span of control တို့ဘာလို့ဒီမှာဟောနေပါ2022ရောက်ဆိုတော့ကျွန်တော်နည်းနည်းပြီးပါအောင်ဒါ class B ဟုတ်တယ်class b อ่ะเดลมาสมัครดิมาออกดูป่ะเออ b2 ทําไว้อจีซ่าก็ပြောอ่ะล่ะอ่าဟုတ်တယ်ဒီ ig ဖြည့်มาเบลอ่ะဆက်နောက်မြန်မာ23อ่ะ23มา2023มาဖြည့်มาเนาะอ่าโอเคโอเคโอเคเอาล่ะဆိုကျွန်တော်တင်ရမယ်ဟိုအောင်ချိန်နေอ่ะဟိုဘာဖြစ်ဆိုကျွန်တော်တပိုင်းပြီးွားပြီ6ပိုင်းရှိတယ်6ပိုင်းလားမသိဘူးရှိတယ်ဒီစာအုပ်မှာကျွန်တော်တို့ content ကြီးလိုက်နေပြီဆိုရင်ကျွန်တော်တည်ရကျွန်တော်တင်ရမယ့်အောင်ချင်ကျွန်တော်အရင်မြန်နေနေအဆင်ပြေအရင်နေနေအဆင်ပြေတင်ရမယ့်6ပိုင်းရှိရပြလား second 60ရှိတယ်အဲ့ဒီဟာကိုကျွန်တော်စဉ်းစားဟိုဟာဖြစ်တာပေါ့နော်ကျွန်တော်မှန်းတာမမှားရင်တော့ဒီလကုန်မှာ section 2ပြီးတော့တယ်နော်ဒီလကုန်မှာ section 2ပြီးတယ်အာ section 2ပြီးဖို့ဘယ်လောက်လိုလဲဆိုတော့โอ้สมัยน่ะ50แล้วไม่ตีอ่ะเดี๋ยวสองวันเปียออกมา Yes พี่อ่ะมา session 2สองวันพี่อ่ะมั้ย session 2พี่ด้วยให้เราจูบย้อมเลยเนาะ session 3โอ้ session 3ที่ป่ะเนาะดีที่โหเรา Ibra the jam ไตเงมาเราต้นจิมั้ยเราต้นจิมั้ยดูเปียเนาะကျွန်တော်ရရမယ်လို့ကျွန်တော်ပြောနော်။ဘာလို့လဲဆိုတော့အရင်များတာကျွန်တော်ကြည့်နေနော်။ဒီမှာဆိုလို့ရှိရင်အခန်းကဘယ်နှခန်းရှိရဲ3 6 8ဆိုတော့ပြီးတော့ပြီးတော့ဘာလို့ဆိုတော့ကျွန်တော်တို့ဟိုနည်းနည်းရှင်းရမှာရှိရဲဆိုတော့မပြီးတော့မပြီးတော့ပေါ့လေကဲချပါ။ပြီးတော့ရှိပေါ့။ဥမာ7ဆိုလဲ7ကြီးပေါ့နော်။73ဆိုလဲ73ကြီးပေါ့။ဒါပေမဲ့ဂျင်းနေတာတော့ဟိုဘာလောက်ရှိတော့ပြီးမှာပါ။နည်းဆုံး73လောက်ရှိတော့ပြီးမှာဖြစ်တယ်နော်။အဲ့တော့IG ပြီးမယ်ဆိုရင်အဲ့ပြီးတဲ့လောက်ထိကို Abraham တိုင်ရင်ပါဟိုးအစကနေအဲ့ပြီးတဲ့လောက်ထိကိုဆောင်းမွေးစမ်းပါဘယ်လို
ဟုတ်ပြီနော်အဲ့ဒါ April တကြံမပိတ်ခင်မှာကျွန်တော်ဆင်တကြံမှာကောင်းကောင်းပြောပါစီဆိုရဲစေတနာနဲ့ပါနော်စေတနာရှိလို့ပါနော်အဲ့တော့ကျောင်းသားတွေကိုနားနေနေကျွန်တော်တကြံမှာအာဆောင်းဝိုင်းကြီးနဲ့မပြောရဘူးဆိုတာဖြစ်စီစီအဲ့တော့ဘာဖြစ်မလဲတကြံမပိတ်ခင်မှာနောက်ဆုံးရက်မှာစစ်ပါမယ်တကြံဖွင့်ရင် result ထုတ်ပါမယ်ဟုတ်ပြီနော်ဒီတင်မှာတရေကောင်းလေးနဲ့တော့ကြားကျင်တာပေါ့ဗျာเนาะဟုတ်တယ်ဗျာโอเคအဲ့ဒါဆိုရင်ကျွန်တော်တို့ကအဲ့ဒါဆိုအခုနည်းနည်းလေးဆက်သွားမယ် chapter 7ရောက်သွားပြီ56 chapter 7 okay chapter 6ပြန်ဖတ်တာเนาะကျွန်တော်ပြောရဲเนาะ chapter 7ရောက်သွားပြီဆိုတော့ definition လေးတွေပဲတရားလေးပြန်ကြတာ yes definition ဒီ concept ကိုတရားမှတ်ပါကြည့်တာရေးလို့ရတယ်အဓိက key point ကြီးတွေလိုက်ထောက်ပါဥမာအပြင်ဟိုတခါလို့ private limited company ဆိုတာဘာလဲဆိုတာမေးလိုက်ရင် private limited company ဆိုတာ shareholder တွေပိုင်ဆိုင်တဲ့ organization ဖြစ်ပြီးတော့ဒီ company ရဲ့ share တွေတခြားလူ public ကိုရောင်းလို့မရပါဘူးလောက်ထိပဲတော့မရင်းနဲ့ပေါ့အဓိကသူ့ရဲ့ main point ကြီး private limited company ဆိုတာမှန်တယ် private individual groups or firms ဒီ area ဒီ company ကိုပိုင်ဆိုင်ပါတယ် organization ဒီ organization ကိုပိုင်ဆိုင်ပါတယ်ဒီ organization ရဲ့နော်ဒီ organization ဒီ separate legal entity ဖြစ်ပါတယ်။ဒါကြောင့်မလို့plus ပြီးတော့ entity limited liability ဆိုတဲ့အသာချက်တစ်ခုရှိပါတယ်။ limited liability means နော်ကျွန်တော်တို့ဟိုပြရမဲ့အမျိုးနော်ဒီ risk ကို short ချတာပဲ။ဒီ liability တွေကိုအကန့်အသတ်နဲ့မဲ့ liability ဖြစ်အောင်လုပ်လိုက်တာ။တနည်းအားဖြင့်ပြောရရင်ကိုရင်းရင်းသက်တော့ပဲကုန်တာ။ရှုံးသွားခြင်းပြောတာ။ဟုတ်ပြီနော် amount တစ်ခုထည့်တယ် company ဥထောင်းနဲ့ amount တစ်ခုထည့်တယ်ဒီ amount တစ်ခုအပြင်ကိုပို့ပြီးတော့သူတို့ထပ်ထည့်သိန်းတစ်ထောင်နဲ့ဒီ company ကိုတီထောင်းမယ်ဆိုရင်သိန်းတစ်ထောင်ပဲမြန်ရင်မြန်လာတယ်လို့တော့တူလာပြီရှုံးရင်ရှုံးသွားတယ်လို့တော့ဒီသိန်းတစ်ထောင်ကပုံတော့ပါပဲအယောအစားဒီသိန်းတစ်ထောင်ကပုံမလို့ဒါကိုကျွန်တော်တို့ကမြန်မာစာပြုတ်ဒီလိုခေါ်အဲ့ဒီဟာလေးကြီး key point တွေထောင်းနိုင်ရင်ရပြီကျပြပြီနော်အဲ့တော့အမြင်တိုင်းတော့နောက်တစ်ခုပြောလိုက်တယ်နော် shortcut ကြီးနဲ့နော်ကျွန်တော်ပြောတယ်နော် shortcut ကြီးနော် shortcut ကြီးနောက်တစ်ခါမကြီးပါနဲ့ပထမဆုံးတစ်ခါမို့လို့ကျွန်တော်အမှတ်ပြီးပါတယ်ကျွန်တော်နဲ့တွေ့တာပထမဆုံးတစ်ခါကိုအဲ့တော့အမှတ်ပြီးပါတယ်အဲ့တော့ဂျန်နဲ့ဟာဒီမှာကျွန်တော် now ပိုင်း somewhere ဒီမှာ shortcut ကြီးထိုင်အမှတ်ပြီးပါဟုတ်ပြီနော် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ chapter 7 organization and management organization structure right organization structure ဆိုတာဘာလဲတဲ့ organization structure refers to the level of management and division of responsibility within an organization this structure is often presented in the form of an organizational chart with several levels of hierarchy okay organization structure ဆိုတာဘာလဲဆိုတော့ကျွန်တော်ပြောပြမယ်ဟောအရင်စိတ်ဝင်စားပေါ့ကျွန်တော်တို့ organization တခုထောင်းလိုက်။ inda ပေါ့ inda ဆိုတဲ့ organization တစ်ခုထောင်းလိုက်။ ahinda ဆိုတဲ့ organization တစ်ခုထောင်းလိုက်တယ်သူစီမှာရည်ရွယ်ချက်ရှိတယ်။အဲ့ဒီရည်ရွယ်ချက်ကိုကျွန်တော်ကဘာလို့ခေါ်ရလဲဆိုတော့ objective လို့ခေါ်တယ်။နော် inda မှာ objective ဦးတည်ချက်ပေါ့ inda ဒီအဲဒီအခုချိန်မှာเนาะကျွန်တော်မြန်မာနိုင်ငံမှာပညာရေးအနေနဲ့ကကဲဖြစ်နေတဲ့ချိန်မှာမိသားနေပြီးတော့ iGCSE ဆိုတာကိုလုပ်ပြီးတော့ဒါကျောင်းသားတွေကိုဒါ pathway တစ်ခု education ပဲ pathway တစ်ခုကိုဖွင့်ပေးထားတယ်ဖွင့်ပေးလိုက်တယ်အဓိကအဖြစ်ကျောင်းသားတွေရဲ့ပညာရေးဆက်မပြတ်သွားစေဖို့ရည်ရွယ်တယ် quality teaching method တစ်ခုပေးမယ်အဲစသဖြင့်ဒါရင်းသားရဲ့ objective တွေသုံးလေးခုတော့ရှိမှာအဲ့ objective တွေကို account ထေပို့အတွက်ဟင်းတာပါလို့ရမယ်ဆိုတော့လူငားဟုတ်ပြီနော်လူငားရတယ်အဲ့တော့လူငားတွေဆိုတဲ့နေရာမှာဥပမာကျွန်တော်တို့စစ်တိုက်တယ်လို့ပေါ့နော်ဒါ business group တွေဆိုတာစစ်တိုက်တာနေပဲဥပမာပေးကြည့်ရအောင်ရန်သူတွေနဲ့ကိုယ့်ရဲ့စစ်တပ်နဲ့ရန်သူစစ်တပ်တိုက်တော့တိုက်တဲ့အချိန်မှာကျွန်တော်လူစုပြီးတော့တိုက်လို့ရပါလားလူပဲစုမယ်ကွာကဲလူရောက်100 200စုမယ်ဘုဘမှာလူရောက်100ရှိတယ်မ
ငါလူရောက်တရားဆိုအဲ့ဒါဆိုငါတိုက်တယ်အဲ့လိုစုပြီးတိုက်နိုင်ရပြီ။ရ။တင့်တော်တဲ့ skills ကြီးရှိရမယ်။အဲ့တင့်တော်တဲ့ skills ဆိုတာဘယ်မှာမှတည်လဲ objective ပေါ့နော်။ဟုတ်တယ်။ဒီ objective ကြီးကိုအကောင့်ထဲပေါ်ဖို့အတွက်လိုအပ်နေတဲ့ skills ability experience ဟုတ်ပြီနော်။ပြီးတော့ knowledgepotential เอ๊ะ ezaga dong dong ဟုတ်ပြီเนาะဒီချက်တင်เนี่ยကျွန်တော်ကရှာရတော့အဲ့တော့ဒီလိုမျိုးကျွန်တော်တို့ objective တွေကိုရအောင်တွားဖို့ဆိုရင်ကျွန်တော်တို့ကစဉ်းစားရတော့ငါတို့ဖုတ်ပြီးဘာလို့ရန်သူကိုတိုက်ဘလို့နီးတန်းနဲ့တိုက်မှာလဲဆိုတော့ formation မရှိဘဲနဲ့တွားတိုက်သိပုံပါပေါ့ဟုတ်ပြီเนาะ strategy မရှိဘူး viewer မရှိဘူးကျွန်တော်တိုက်တယ်တိတ်ตีပြန်ဟုတ်လားအဲတေတော့ပြန်မရောက်လာတော့เนาะတေသွားရောအဲ့တော့စဉ်းစားမှာဒီ objective ကိုအကောင့်ထဲပို့ဖို့အတွက်ကျွန်တော်တို့စီမှာ strategy ဆိုတာလုပ်တယ်အဲ့ strategy ပေါ်မှာမူတည်ပြီးကျွန်တော်တို့ကစစ်တိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့လေချောင်းတဲ့အတိုင်းပါကုန်းဟိုကြီးကြီးကြီးတဲ့နေတိုင်းပါလေးတဲ့နေတိုင်းပါရေးတဲ့နေတိုင်းပါဆိုတော့ကျွန်တော်တို့စဉ်းစားတယ်ဒါပေမဲ့နောက်ပိုင်းမှာခစ်တီနေတိုင်း drone နဲ့ဝင်တိုက်ပါလားပေါ့เนาะdrone นี่ไต่มล่ะだโม bio weapon မျိုးပါတော့เนี่ยเนาะအဲ့ဒါမျိုးတွေเนี่ยကျွန်တော်တို့တိုက်တာပေါ့ဇီဝဓာတုလက်နဲ့ biochemical weapon အဲ့ဒီတော့ပြန်ထုတ်တာเนาะအဲ့တော့ကျွန်တော်တို့ရဲ့ strategy ပေါ်မှာမူတည်ပြီးတော့ okay လေးချောင်းနဲ့တိုက်နေဆိုလေးရင်မောင်းတက်တဲ့သူကြီးရှားပါပေါ့လေးရင်မြဲတဲ့စစ်တပ်တွေတိုက်ကောင်ရှားပါပေါ့ရေချောင်းနဲ့တိုက်နေဆိုလို့ရှိရင်တင်းမောင်းမောင်းတဲ့ကောင်ရှားပါပေါ့တင်းမောင်းကို control လုပ်နေတဲ့ကောင်ရေပြင်မှာ join တဲ့ကောင်ရှားပါပေါ့ဟုတ်ပြီနော်ကျွန်တော်တို့ရဲ့ strategy ပေါ်မှာမူတည်ပြီးတော့လိုအပ်နေတဲ့ skills တွေ ability တွေကိုကျွန်တော်တို့ကရှာရတယ်ရှာပြီးတော့ကျွန်တော်တို့ကအဲ့ strategy ကိုအကောင့်တွေပုံဖို့အတွက် formation တကူတည်ဆောက်ရပြီဘောလုံးကန်တာတော့မှာ formation မရှိကြဘူးဗျာဟုတ်ပြီနော်တင်းလုံးတက်တင်းလုံးစေးဆိုတာမော်ကြမော်သေးပါပေါ့နော်အရှုံးပါအဲ့ဒါဆိုလို့ချင်းအဲ့တော့ formation ဆိုတာရှိရတယ်အဲ့တော့ strategy ဆိုတာ formation အတူတူပဲအဲ့တော့ဒီ formation ဒီဒီ objective တွေကိုအကောင့်ထဲပေါ်နိုင်ဖို့အတွက်ဒီ software information အဲ့ information ကိုစီးပွားရေး general organization မှာကျွန်တော်ဘယ်လိုခေါ်လဲဆိုတော့ organization structure လို့ခေါ်တယ်ဒီ structure တစ်ခုတည်ဆောက်ပြီးတော့ငါရဲ့ company ရဲ့လုပ်ငန်းတွေတူတာမှာလုပ်တယ်ဟုတ်ပြီနော်ဒါကို organization structure လို့ခေါ်တာအဲ့ဒီ structure အောက်မှာခုနကရှာထားတဲ့တင့်တော်တဲ့ skills တွေ ability တွေ experience တွေ knowledge တွေ potential တွေရှိတဲ့သူတွေကိုတင့်တော်တဲ့နေရာမှာခဲလိုက်တယ်။ဥပမာအပြင် organization structure နဲ့ data structure organization structure အောက်မှာကျွန်တော်တို့ buying ရှိမယ်ဆိုတော့ okay teaching department ။ဟုတ်ပြီနော်။ teaching department ဆိုတာရှိတယ်။ဒီတော့ marketing department ဆိုတာရှိတယ်။တင်တာဝင်နော်။ teaching department ကquality education ကိုသင်ပေးနိုင်ရမယ်။အဲ့တော့ teaching department မှာရှိနေတဲ့သူတွေကဘယ်သူတွေဖြစ်ပါလဲဆိုတော့ lecturers တွေဖြစ်တယ်။အဲ့ lecturers ပါမှာဥပမာမြန်မာစာသင်တဲ့သူ၊အင်္ဂလိပ်စာသင်တဲ့သူ၊တင်ချာသင်တဲ့သူ၊ IG မှာဆိုရင် people 1, people 2, maths 1, maths 2, GL တော့ပြီးသွားလို့ရှိရင် chemistry, physics เนาะကျွန်တော်ဓာတ်ရေးသင်တယ်။ကျွန်တော်သူ business study ဓာတ်ရေးသင်တယ်။အဲ့တော့ teaching department မှာကျွန်တော်တို့ပါတယ်။ marketing ရဲ့ရည်ရွယ်ချက်ကတော့ဘာပေးရမှာလဲဆိုတော့ကျွန်တော်အဓိက market research လုပ်ပေးရမယ် brand awareness လုပ်ပေးရမယ်ဟုတ်ပြီနော်ကျွန်တော်တို့ဟင်းတာကြီးကိုဟင်းတာဒီဘယ်လို market ကြီးပြည့်တက်လဲ market မှာရှိနေတဲ့ base sector တွေကိုပြည့်တက်လိုက်ဥပမာအတက်ရွယ်ဘယ်တက်ရွယ်ပိုင်းခြားကိုပြည့်တက်လိုက်ဟုတ်ပြီနော်ပြီးတော့ဒီဟင်းတာမှာလူတွေကဘာကြောင့်တက်ချင်လာအောင်လုပ်မလဲဟင်းတာဆိုတဲ့ brand ကိုလူတည်လာအောင်ဘယ်လို account ထဲပေါ့ဒါတွေအကုန်လုံးဒီ marketing department ရဲ့တာဝန်ကြီးဖြစ်တယ်။ပြီးတော့ customer service ဆိုတာရှိတယ်။ကျောင်းသားတွေ inquiry မေးမယ်၊ကျောင်းသားတွေပုံဆက်မယ်၊ customer service နဲ့တွေ့တယ်။ဟုတ်ပြီနော် customer service ကနေပြီးတော့နော်ရင်းချင်းပြူပွားဆိုဥပဒေကားစွာနဲ့တုံ့ပြန်ပြီးတော့ဖြေပြီးပါ။အဲ့ပြီးတော့ရင်ကျွန်တော်တို့ပါလုပ်တယ်။အဲ့ဒီကျောင်းကြီးတစ်ကျောင်းလုံးရဲ့နော် admin ဆိုတာရှိတယ်။admin means ကျောင်းသားတွေအတွက်ကိုထိမ့်ပေးတာ administration လုပ်ပေးတာကျောင်းသားတွေထိမ့်ပေးကျောင်းသားတွေလိုအပ်တဲ့စာရွက်စာတမ်းတွေ document တွေစာအုပ်တွေဖတ်စာအုပ်တွေ
ဒါကုန်ပြင်ပေးမယ်အခုဆိုရင် online နဲ့တင်နေဆိုရင် zoom ကောင်းအားစားအကုန်လုပ်ပေးမယ်ကွာဟုတ်ပြီနော်ဒီလိုတော့ဒီလိုနဲ့သွားမယ်ပြီးသွားရင် finance department ဆိုတာရှိတယ် finance department ကျောင်းသားတွေစီကလာစားကောက်တာတို့နော်ဟိုတနည်းအားဖြင့်ကျောင်းသားတွေအတွက်ကိုပစ္စည်းတွေဝယ်ပေးတာတို့ဝယ်ပေးဖို့အတွက်ပစ္စည်းတွေထွက်တာတို့ငွေကြေးလေပတ်မှုကိုခိုင်တာပြီး finance department ခိုင်တယ်အဲ့တော့သူတို့ရဲ့ department တွေအကုန်လုံးပါသူရည်ရွယ်ချက်နဲ့သူရှိပြီးသားအဲ့ဒီရည်ရွယ်ချက်တွေအကုန်လုံးဒီပေါင်းလိုက်လို့ရှိရင်ဘာကိုဦးတည်ရတာလဲဒီ objective တွေကိုဖြည့်ဆည်းဖို့အတွက် fulfill the objective ဖြစ်ရမယ်ဟုတ်နော်ဒီ objective တွေကိုဖြည့်ဆည်းဖို့အတွက်ပဲသူတို့အားလုံးကရည်ရွယ်ပြီးတော့သူတို့ရဲ့ own department တစ်ခုချင်းစီရဲ့ဟောတည်ဆောက်ရမယ် objective တွေကိုပြန်တည်ဆောက်ရမယ်ဟုတ်နော် company တစ်ခုလုံးမှာဟင်းသာတစ်ခုလုံးမှာဟင်းသာတစ်ခုလုံးရဲ့ objective ရှိတယ်လို့ဟင်းသာမှာပါဝင်တဲ့ department တစ်ခုချင်းစီမှာလည်းသူ့ရဲ့ကိုယ်ပိုင် department ရဲ့ objective လေးရှိကြတယ်။ဒါပေမဲ့ဘယ်လိုပဲဆိုစီကမှုအဲ့ကိုယ်ပိုင် department ရဲ့เนาะသူ့ department တစ်ခုချင်းစီရဲ့ objective ကြီးအားလုံးဒီဘယ်ကောင်ဝဲ support ပေးရမှာလဲ။ဟင်းသာဒီအကြောင်းရင်းတစ်ခုလုံးတိုးတက်ဖို့ဆိုတဲ့ objective ကိုပဲ support ပေးရတယ်။ကျွန်တော်မြင်လား။မြင်တယ်နော်။ organization structure ဆိုတာအဲ့ဒါဟုတ်နော်အဲ့မှာ department မှာ level ဘယ်နှယောက်ထားမလဲဥပမာ manager ရှိမယ် assistant manager ရှိမယ် senior ရှိမယ် junior ရှိမယ်ဟုတ်ပြီနော်ပြီးတော့လို့ရှိရင်ဟို internship ရှိမယ်စသဖြင့်အဲ့လိုမျိုးဘယ်နှယောက်ထားမလဲဥပမာ teaching department မှာဆိုရင်တဘာသာတစ်ယောက်6ဘာသာတည်း6ယောက်ရှိမှာပေါ့6 lecturer ရှိမယ် marketing department မှာလူ3ယောက်ရှိမယ်customer service မှာ2ယောက်ရှိမယ် admin မှာ2ယောက်ရှိမယ် finance မှာ2ယောက်ရှိမယ် SO2 တော့အားလုံးမဘလောက်ဖြစ်သွားတယ်6 3 9 9ရဲ့15ယောက်ဖြစ်သွားတယ် total 15ယောက်နဲ့ ready ဟင်းသာရဲ့အပေါ်ဆုံးမှာဘယ်သူရှိမှာလဲဆိုတော့ CEO ရှိမှာပေါ့ CEO ဟာတယောက်ဆိုရင်အားလုံးမ16ယောက်ဒီလူလေး16ယောက်နဲ့ကျွန်တော်တို့ကဒီစီဝိုင်းလောကတွေဝင်ပြီးတော့ဒီကြောင်းကိုဖောက်ရတယ်။တနည်းအားဖြင့်စစ်တိုက်မယ်လို့ပြောလို့ရတယ်။ဟုတ်ပြီနော်။ဒီစစ်ပွဲမှာကျွန်တော်တို့ကြာရှုံးကြီးရုံးမယ်။အောင်မြင်ခြင်းအောင်မြင်မယ်။ဒါကဘယ်ပုံမှာမူတည်တယ်။ကျွန်တော်တို့ရဲ့ strategy နဲ့ဒီ strategy ကိုအကောင့်ထဲပေါ်တဲ့ formation ပုံမှာမူတည်တယ်။ဒီ strategy ကိုအကောင့်ထဲပို့ strategy ကတော့ကောင်းပါရဲ့။ဒီ strategy ကိုအကောင့်ထဲပေါ်တဲ့ formation မကောင်းဘူးဆိုရင်အဲ့ strategy အကောင့်ထဲပုံမှာဟုတ်ပြီနော်အဲ့ဒါကြောင့်မလို့ဒါဒီကောင်းမှုလို့လေဒါကို organization structure လို့ခေါ်တယ်အဲ့ဒါဆိုရင်နားလေလားနားလေနော် okay အဲ့ဒါဆိုရင် organization structure ဆိုတာဒါကိုပြောပါတယ် management level တွေဒီ structure မှာ management level တွေ division တွေနော်မတူညီတဲ့ division တွေဘယ်နှခုပါဝင်မလဲမတူညီတော့ role position တွေဘယ်လောက်တောင်ပါဝင်မလဲဒီလိုမျိုးမတူညီတဲ့နော် level တွေအဆင့်တွေ department တွေနဲ့ခွဲထားတာကိုကျွန်တော်တို့တွေက online structure လို့ခေါ်တယ် the structure is often presented in the form of organization chart ဒီ structure organization chart မှာပြထားတယ် with several level of hierarchies နဲ့ပြထားပါတယ်ကျွန်တော်တို့ဒီလိုမျိုးလေးပေါ့ဟုတ်ပြီနော်ဒီလိုမျိုးပုံစံလေးပြထားတယ် chief executive ကအပေါ်ဆုံးမှာရှိတယ်အောက်မှာ director 3ယောက်ရှိတယ်marketing director finance director human resource director marketing director အောက်မှာ2မျိုး2ယောက်ရှိတယ် store manager နဲ့ purchasing manager store manager အောက်မှာနောက်တစ်ယောက်ရှိတယ် assistant store manager အောက်မှာ shop workers တွေရှိတယ် level တွေကိုသူကနေပြီးတော့တုံးတက်သွားတယ်ဟုတ်ပြီနော်ဒီ chart ကိုကြည့်လိုက်မယ်ဆိုရင်ဩဘယ်သူကတော့ဘယ် position မှာရှိတယ်ဘယ်သူကတော့အပေါ်ဆုံးယောက်နေတယ်ဘယ်သူကတော့ဘယ် role မှာရှိတာလဲဘယ်သူကဘယ်ဘိုင်းနဲ့တာဝန်ရှိတာလဲဆိုတဲ့ဟာမျိုးကိုကျွန်တော်တို့ကြည့်နိုင်ရင်chart ကိုကြည့်ရတယ်ဒီ structure ကိုကြည့်နေရမလားဟုတ်ပြီနော် okay အဲ့တော့ organization structure ဆိုတာနည်းနည်းလေးတည်သွားပြီအစားပြောလိုက်ဩခုန JD ကျွန်တော် JD ပြောခဲ့တယ်ဟုတ်တယ်ဟုတ် JD ဒီ JD လေးကဒါကိုပြောတာဒီမှာဗာပြောလဲ shop assistant လို့ရှင်ပါတယ်တဲ့ main tax transaction manager ဝင်နေရပါတယ်လဲဆိုတော့open the shop in the morning မနက်တိုင်းစိုက်ခွင့်ပေးရမယ်ဂျွန်တ
to be responsible for ordering all goods from suppliers ya ni bio pc ni o ma bi ya me to arrange all shelf display pc ni o si bi ya me sai ma pc ni si tha tu si ni ma do ma yo me pc ni si tha tu de ma la shelf form ma tin tha tu de di pi to help serve customer la wai lo shi customer serve lo bi ya me to assist the manager in other ways directed by him or the manager do way do what to new jar ne mu paw ma lai bi yo assist lo bi ya me ပြီးတော့ working condition ဘယ်လိုလုပ်ရမှာလဲ5 days a week တစ်ပတ်ကို5ရက်လုပ်ရမယ် 8 hours a day တစ်ရက်ကို7နာရီလုပ်ရမယ် 4 weeks holiday by negotiation but not at the same time as a manager အဲ့တော့ကျွန်တော်တို့ holiday တွေရမယ်အဲ့မှာမှတပြိုင်နက်ထဲယူလို့တော့မရဘူးတဲ့ခွဲခွဲပြီးယူနေတော့ရမယ်လို့ပြောတော့အဲ့တော့သူထမ်းဆောင်ရမယ်အဓိကတာဝန်တွေကိုပြောသွားတယ်သူလုပ်ရမယ့်ပုံစံကိုပြောသွားတယ်ဒါကို GD လို့ခေါ်တာဟုတ်ပြီနော်ကျွန်တော်တို့ခုနက training ပေးတဲ့နေရာမှာဗာနဲ့တိုက်ကြည့်ရတယ် JD နဲ့တိုက်ကြည့်ရလို့ပြောတယ်ဒီအချက်တွေကိုသူလုံးနိုင်နေလားဆိုတာကြည့်တယ်လုံးနိုင်နေဆိုရင်ဘယ်တော့တိုက်တာကြည့်လုံးနိုင်တာလဲဒါမှမဟုတ်သူဘယ်ပိုင်းမှာအားနေတာလဲဥမာ display စီတဲ့နေရာမှာအားနေတယ် display စီတော့စီပါတယ်ဒါပေမဲ့တိတ်မကြွချင်ဘူး display နေရာဟိုကဟိုနေရာရောက်ဒီနေရာနေရာဖျက်ချခတ်နေတယ်ဒါဆိုရင်သူ့ကိုရှင်းရှင်းလင်းလင်းစီတတ်တော့အောင်ကျွန်တော်တို့ training ပေးရမယ်ဟုတ်နော်ဝင်တန်းဖြစ်သွားရင်တော့ဒါမျိုးတွေကျွန်တော်တို့ကြည့်ပြီးတော့ training ပေးဖို့လိုလားမလိုလားโอเคมั้ยโอเคมั้ยเนาะอะแล้วส่วน organizing structure เนี่ยตีตัวไปอมีนี่ตีตัวไปเนาะอมีนี่ตีตัวไปสรุปอะไรอ่ะเราดูปုံสันนี้ขึ้นมาหมดเนาะ organizing structure ตัวนี้ดีกว่าถ้า structure นี้ดีกว่าโอเคอะแล้วส่วนฉันเราทีนี้ทีละเนี่ยไปเรายัดไปไล่ต่อมั้ยเราตัวละเป็ดนี่ขึ้นมาสรุปเนาะတော်ဒီကျွန်တော်လည်းရပ်ပေးလိုက်မယ်အဲ့တော့ဒီနေ့ပြောသွားတဲ့အချိန်မှာမေးချင်တာရှိလားနားမလည်တာရှိလားမေးပါနားမလည်တာရှိလားမေးချင်တာရှိလားโอเคမရှိဘူးတင်တယ်နော်ဒီမှာမပြောတော့โอเคအဲ့ဒါဆိုလို့ရှိရင်ဒီနေ့ဒီလောက်ပါပဲကျွန်တော်တို့နောက်တစ်ပတ်မယ်နေ့တွေ့မှာပို့တော့ဘူးလားဟုတ်တယ်နော်ဘုဒ္ဓဘုဒ္ဓဦးနေပြပါမယ်โอเคအားလုံးဘိုင်ဘိုင်ကျေးဇူးပါဆရာโอเคပါမယ်